بسم اللہ الرحمن الرحیم. فضائل صدقات چیم سے پارے اللہ شما کا چیم یا قرآن ما ایمہ شنی و امین شیٹھا ہے وعلی اللہ فلیتوکل المؤمنون. اللہ شما دبارے بو ماوے ایمہ شنی ہا آکو آتھا پیو آمے توکل پیو آمے لو اللہ شما کا امین شیٹھا ہے. حضرت عبداللہ بن عباس رضی اللہ تعالی عنگا امین شیٹھا الاشمیہ کو توکل لو آمے الاشمیہ کو آنکھو آٹھ آیا میں سورے دبو آب آلے سورو نیولی جا آلوں اللہ شمیہ بیٹھا آمے الاشمیہ ماں اپار چھا بدو شیاما پاہم یولی جا ماں پتھا آہو توکل سورہ داو بیورا پھر پھر. حضرت سعید بن جبیر رحمت اللہ علیہ پیو پیارے الاشمیہ بو ماں توکل لو چھے الاشمیہ کو یوں بو آٹھا جے ہاں ایمانی اسی بائیں پھر. حضرت شیخ مولانا زکریا رحمت اللہ علیہ امین شیرے اکیوی چمیا قرآن نے ما آیت تو تا آیت ماوے اللہ شمہ بو ما آنکھو بو آٹھا بو اللہ شمہ امین شیرہ رہے سوئے نو چنو روٹو گو پیزو نے بھی لون لون نے تو دو اللہ شمہ کا چمیا قرآن گا نیا باؤں نا بیاما اللہ شمہ بو ماوے آنکھو آمیں اچاؤں اللہ شمہ بو ماوے آٹھا یا میں اچاؤں تو کھاری چوندوی لارے اکھاما ลวัชชะดิဖြစ်လာတဲ့အခါမှာအလောရှိမဲ့ကိုပဲတန်တာရမယ်အကြောင်းအလောရှိမဲ့ထိုင်ရပဲအကူညီတောင်းရမယ်အကြောင်းအလောရှိမဲ့ပုံမှာပဲအာယုံထားရမယ်အကြောင်းညာစွာအလောရှိမဲ့ကချက်မဲ့ကုရ်အာန်ထဲမှာအကျင့်ကြီးအမိန့်ရှိထားတယ်။နောက်အလောရှိမဲ့နှစ်တက်တဲ့ဘန္တာရဲ့အရေးချင်းနေတာအဲ့ဒီအရေးချင်းနေတဲ့မှာအလောရှိမဲ့ကိုယုံပုံအားထားခြင်းတဝက်ကုလှုပ်ခြင်းလဲပါတယ်ဆိုပြီးတော့လဲအလောရှိမဲ့က
ရှေ့ဆက်ပြီးတော့အမိန့်ရှိတဲ့အမှန်တကယ်မှာတဝက်ကုလ်ဆိုတာတောဟီဒ်ကနေလာတာဖြစ်တယ်သူတယောက်ရဲ့နှလုံးသားထဲမှာတောဟီဒ်ဘယ်လောက်ခိုင်ပါမလဲအဲ့လောက်သူ့ရဲ့နှလုံးသားထဲမှာတဝက်ကုလ်ရှိလိမ့်မယ်တော်ဟိစရာအလောရှိမတဘာတဲ့တာနဲ့အင်အားရှိတဲ့အလောရှိမတဘာတဲ့မှာပဲတကူးရှိတဲ့အလောရှိမတဘာတဲ့တာနဲ့ကိုးကွယ်ရာဖြစ်တဲ့အလောရှိမတဘာတဲ့တာနဲ့အားထားရာဖြစ်တဲ့ဒီတော်ဟိဆိုတဲ့အရာနှလုံးသားထဲမှာဘလောက်ခိုင်ပါမလဲအဲ့လိုလူတယောက်ကနှလုံးသားထဲမှာတော်ဝကုလ်ရှိအတော်ဟိဆိုတာကအလောရှိမတဘာတဲ့ပုံမှာယုံကြည်ခြင်းဆိုတာဒါအီမာနီရဲ့အရင်းမြစ်ပဲဖြစ်တော်ဟိမပါလို့ရှိရင်ဘယ်အရာမှလည်းရှိတော့မှာမဟုတ်ဒါကြောင့်မလို့လူတယောက်ကနှလုံးသားထဲမှာတော်ဟီအလာနဲ့ပဲဖြစ်တယ်ဆိုတော့အတိဝင်လာဖို့တော့အင်းဆုံးကျွန်တော်တို့စူးစမ်းမှာဖြစ်တယ်အလာပဲရှိတယ်အလာပဲလုံနိုင်တယ်အလာပဲအရာရာသတ်ဆွမ်းနိုင်တယ်ဆိုတော့အာယုံကျွန်တော်တို့ထဲမှာဝင်လာရင်တဝကုလ်အလာရှင်ပေါ်မှာအားကိုးမှုလေအဲ့လိုလိုဖြစ်လာမှာဖြစ်တယ်အဲ့တော့အခုလိုအလာရှင်ပေါ်မှာကျွန်တော်တို့ကတဝကုလ်လုံရုံပေါ်အားထားရင်ဘာရအာရမလဲဆိုတာနဲ့ပတ်သက်ပြီးအလောရှိမအမိန့်ရှိထားတာဟဇရှိုက်ကအမိန့်ရှိတယ်။အလောရှိမကအမိန့်ရှိတယ်။အင်နလောဟာယူဟစ်ဘူလ်မူတဝက္ကီလင်။အလောရှိမကမိမိပေါ်တဝက္ကလ်လုပ်တဲ့လူတွေမိမိကိုအားကိုးအားထားတဲ့လူတွေချစ်တော်မူတယ်။အဲ့တော့အလောရှိမကအချစ်ကိုယာချင်းထက်ပိုပြီးတော့တန်မှုရှိတဲ့အရာနောက်ထပ်ဘာရှိရောအလောရှိမကအချစ်ကိုယာသွားပြီးဆိုလို့ရှိရင်နောက်ထပ်ဘာလို့လဲ။အစိုးရတို့ရဲ့အစိုးရဖြစ်တော်မူသောအရှင်ရဲ့အချစ်ကိုကျွန်တော်တို့ရောက်တော်ဒါထပ်ပို့ပြီးဂုဏ်ယူစရာဘာရှိအောင်လဲဒုနီယာမှာရောအာခိရတ်မှာ။နောက်ကျမ်းမြတ်ကုရ်အန်ကအာယတ်မှာအလ္လာဟ်ရှိမကအမိန့်ရှိတယ်ဝမန်ယတဝက္ကလ်အလာလာဟ်ဖဝဟစ်ဘူ။မြည်သူမဆိုအလ္လာဟ်ရှိမပေါ်မှာအားကိုးလိုက်မယ်အလ္လာဟ်ရှိမကိုအားထားလိုက်မယ်ဆိုလို့ရှိရင်အလ္လာဟ်ရှိမကအဲ့ဒီလူအတွက်ကိုပြည့်စုံလုံးလောက်စီတော်မူလေတဲ့အလ္လာရှိရင်အလ္လာရှိမကိုအားကိုးလိုက်အလ္လာရှိမလုံးလောက်သွားပြီသူ့တော်ကိုအဲ့တော့ဟဇရှိုက်ကအမိန့်ရှိတယ်ဒီလိုလူတော်ကိုအလ္လာကလုံးလောက်သွားပြီလို့ပြောတဲ့လူတော်ကိုတခြားဘာများလိုအပ်အိုးမှလည်းဘလူရှိရပြီထပ်ပြီးတော့အကူအညီတောင်းဖို့လုံးမဒါကြောင့်မလို့တမန်တော်မြတ်ဆလ္လာလဟူအလัยဟိဝဆလမ်ကအမိန့်ရှိတယ်အကယ်၍အသင်တို့ဟာအလ္လာရှိမပေါ်မှာတဝက္ကုလ်ယုံမုံအားထားတဲ့နဲ့ပုံစံအလ္လာဟ်ကိုယုံပုံအားကိုးလိုက်မယ်အားထားလိုက်မယ်ဆိုလို့ရှိရင်အလ္လာရှိမကကျင်းငှက်ကလေးတွေကိုရိုးစီဘလို့ပေးလဲအသင်တို့လည်းအဲ့လိုပဲပေးလိုက်လိမ့်မယ်နောက်ဟာဒီသ်ဆိုတဲ့ပုံမှာလာရှိတယ်မိသူမဆိုအလ္လာရှိမဘက်ကိုပဲအပြည့်ဝအာယုံဆိုင်လိုက်မယ်ကြံတဲ့အရာတွေအားလုံးမျက်နှာလွှဲလိုက်မယ်ဆိုလို့ရှိရင်အလ္လာဟ်ရှိမကသူ့ရဲ့ဟိုအခက်ခဲတိုင်းမှာအလ္လာဟ်ရှိမကဖြေလည်မှုချင်းပြင်မယ်အလ္လာဟ်ရှိမထိမ့်သိမ့်စောင့်ရှောက်တော်မူပဲသူမျှော်မှန်းမထားတဲ့နေရာကနေပြီးတော့သူ့ရူစီရိတ်ခါချင်းပြင်တော်မူမယ်
အလောရှိမဲ့ပြုံးဆောင်တတ်တမောပဲနဲ့ကျွန်တော်တို့အားလုံးအရှင်မြတ်ပေါ်မှာယုံပုံအားကိုးခြင်းဆိုတဲ့တော်ဝကုလိယအရေးချင်းချီးမြှင့်တော်မူပါစေ။ဝါဖီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီး